19ဖြစ်ကြမယ်နော်โอเคအဲ့ဆိုဒီမှာပေါင်းကြည့်လိုက်မယ်ချေတို့နော်နောက်ကအစိတ်ချင်းပေါင်းတော့အစိတ်ချင်းပေါင်းတော့ချေတို့ဘယ်လောက်ရလဲ4စိတ်ပေါင်းတော့တက်လက်မရနော်တက်လက်မနော်8နဲ့9နဲ့ပေါင်းတော့ဘယ်လောက်ရလဲ19ရနော်အ19ရဲ့နောက်ကအစိတ်တက်လက်မရပေါင်းတော့18လက်မရနော်ဒါကသူ့ရဲ့ဒီမူလဂျိုင်းတိုင်းပြန်ရတယ်နော်18ရတယ်နော်18ရတယ်သူကလိုချင်တာက19မူလဂျိုင်းရနော်တက်လက်မဒီချေတို့ဘာအတွက်ပေါင်းတာလဲဆိုရင်တက်တောင့်တက်တာအနေထားလိုချင်လို့ပွားစာပေါင်းထားတာနော်တကယ်လို့ fitting ကြိုက်တယ်ဆိုရင်လက်မဝက်ပဲပေါင်းပြီးနော်ဒီထက်ပိုဝါတဲ့သူတွေရင်40ကျော်တဲ့လူဆိုရင်ဒီနေရာမှာပွားစာကိုတစ်ခွဲထိပေါင်းလို့ရတယ်နော်ပေါင်းပြီးလို့ရတယ်โอเคအဲ့တော့16လိုချင်တာလी16လိုချင်တာဆိုတော့သူ့ရဲ့ဂျိုင်းရှေ့ဂျိုင်းနောက်ဂျိုင်းကိုတိုင်းလိုက်တာဒီနော်18လက်မပဲရအဲ့ဒါဆိုရင်ခြေတို့က16လိုချင်တာဖြစ်တဲ့အတွက်အဲ့ဒီမူလဂျိုင်း16ရဲ့18ကိုနှုတ်လိုက်တော့တက်လက်မကြီးမကွာနေဘူးလားနော်တက်လက်မလိုးနေတာနော်တက်လက်မဂျိုင်းရအမှန်ပြောလို့ဆိုကျင်းနေတာပေါ့နော်ခြေတို့ကတက်တောင့်တက်တာအနေထားလိုချင်တယ်ဖြစ်တဲ့အတွက်ပွားစာပေါင်းထားတာလीအဲ့ကြတော့တက်လက်မလိုနေဖြစ်တဲ့အတွက်အဲ့တက်လက်မဆိုတာဘယ်လောက်လဲတက်လက်မမှာ8စိတ်ရှိတယ်8စိတ်ကိုခြေတို့ကနှစ်နဲ့စားတော့4နော်အဲ့ဆိုရင်ခြေတို့က4စိတ်စီနော်ဒီရှေ့ဂျိုင်းနောက်ဂျိုင်းကိုအောက်ကို4စိတ်စီပြန်ချဲ့ပေးရနော်ဂျိုင်းကကျင်းနေတာကွာကျင်းနေတာကိုပြန်ချဲ့ပေးရနော်ကြဲအောင်ပြန်ချဲ့ပေးရမှာဂျိုင်းကိုအတိုးလျှော့လုပ်ပေးရမှာပေါ့ကွာဒီကမူလဂျိုင်းဒီဂျိုင်းတိုင်းရမှာအဆင်ပြေမှာဒီ16တိုင်းကြံမှာအဆင်ပြေမှာနော်သဘောပေါက်လားဆက်ပြောတာနော်ဒီ16တိုင်းကြံမှာအဆင်ပြေမှာနော်တကယ်လို့ကိုယ့်ရဲ့ဂျိုင်းစီနော်နှစ်ခုတိုင်းလိုက်တယ်နှစ်ခုတိုင်းရှေ့ဂျိုင်းနောက်ဂျိုင်းကိုတိုင်းပြီးတော့ပေါင်းလိုက်အဖြေသည်ဥပမာ20ရတယ်ကွာနော်20ရတယ်ဆိုရင်ဒီမှာသူ့ရဲ့မူလဂျိုင်းဒီ16ပဲရမှာ16ပဲကြံရမှာ20ဆိုတက်လက်မကြီးကြီးနေတယ်နော်တက်လက်မကြီးနေဆိုအဲ့တက်လက်မကိုတော့ဝက်ပြီးတော့နော်အပေါ်ကိုကျွန်တော်ကနောက်4စိတ်စီထပ်ပြီးတော့ဂျိုင်းကိုကျင်းပေးရနော်ဂျိုင်းကိုကျင်းပေးရအခုကကြတော့ဂျိုင်းရမှာဖြစ်နေတာလေဆိုတော့ဂျိုင်းရမူလဂျိုင်းထက်ကိုဘာဖြစ်နေတာလဲနော်ဂျိုင်းကကျင်းနေတာဆိုဂျိုင်းကိုချဲ့ပေးရနော်ဂျိုင်းကျင်းရင်ဂျိုင်းကိုပြန်ချဲ့နော်ဂျိုင်းကျင်းဂျိုင်းကိုပြန်ကျင်းအဲ့လိုလိုတိုးပိုလျှော်လေးလုပ်ပေးရနော်ဂျိုင်းချိန်နေဆိုတာအဲ့ဒါကိုပြောတာနော်သဘောပေါက်လားအဲ့ဆိုရင်ကျွန်တော်ဒီမှာအနီလေးနဲ့ပဲပြမယ်နော်ဂျိုင်းကိုကျွန်တော်ပြန်ချဲ့မယ်နော်အဲ့4စိတ်ကိုအောက်ကိုချပေးရမှာချဲ့မှာဖြစ်တဲ့အတွက်ရင်မြင်းရဲ့အောက်ကိုချမယ်တကယ်လို့ဂျိုင်းကိုကျင်းမယ်ဆိုရင်ရင်မြင်းရဲ့အပေါ်ကိုသွားချဲ့ရနော်အခုကဂျိုင်းကိုချဲ့မှာဖြစ်တဲ့အတွက်ဒီရင်မြင်းရဲ့အောက်ကိုချမယ်နော်ဒီချုပ်စာဘက်ကပဲသွားမယ်နော်ရင်မြင်းရဲ့အောက်ကိုမှ4စိတ်နော်နှစ်ခုလုံးတူတူချမှာဖြစ်တဲ့အတွက်ဒီဘက်ကိုတူတူဆဲဆွဲပြမယ်နော်မ4စိတ်ချလိုက်ပြီနော်ရင်မြင်းဒီပဲရောက်သွားမှာရင်မြင်းဒီအောက်ကျသွားမယ်နော်ရင်မြင်းကဒီပေါ်မှာမရှိတော့ဘူးနော်အောက်ကို4စိတ်ချဲလိုက်တာဖြစ်တဲ့အတွက်ရင်မြင်းဒီအောက်ကိုကျသွားနော်သဘောပေါက်လားရင်မြင်းဒီအောက်ကိုကျသွားပြီပြီးတဲ့ခါကျရင်ဒီမှာတက်လက်မဝင်ထားတဲ့ဟာရှိတစ်ခွဲဝင်ထားတာရှိတယ်လीနော်အတစ်ခွဲဝင်ထားတာမြင်းကိုပြန်ဆွဲနော်ပြန်ဆွဲနော်ဒီမှာဆိုလဲဒီမြင်းကိုဆွဲပြီးရင်ကျွန်တော်ကတဝက်ပြန်ဝက်ကမယ်နော်သူ့တဝက်ပြန်ဝက်မယ်နော်ဒီတိုင်းယူလို့မရတော့ဘူးနော်သူကဂျိုင်းမြင်းဒီအောက်ကျသွားတာဖြစ်တဲ့ကြောင့်မလို့ဒီဟာကိုပြန်ပြင်ပေးရမယ်တဝက်ပြန်ဝက်မယ်နော်ဘယ်လောက်ရှိလဲရှိသလောက်ကိုတဝက်ဝက်နော်ဒီမှာလည်းတူတူပဲနော်ဘယ်လောက်ရှိလဲရှိသလောက်ကိုဝက်နော်ဝက်ပြီးသွားရင်ဒီကနေဒီကိုပြန်ဆွဲမယ်နော်မြင်းပြောင်းဆွဲမယ်